တနေ့နေ့သားသမီးတွေတပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဒီချိန်ဒီကာလမှာတော့တနေ့နေ့သားသမီးတွေကခยีဝေးတွားတဲ့အချိန်ဖြစ်ပါတယ်ကောင်းတော့ခီမြတ်တော့ခီတွေဖြစ်ပါတယ်ဗျဩဇာပစီနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အထူးသဖြင့်ရွှေဝင်လာဖို့ရှိပါတယ်ဗျပတ်စံရပြီဆိုရင်ရွှေစာရုံတွားရွှေလုတ်ထားအထူးသဖြင့်ရွှေလက်စွပ်တို့ရွှေလက်ကောက်တို့ရွှေဟမ်းချိန်တို့ဝယ်ထားအကျိုးမြတ်ရမယ်ဗျမိမိတ်ဆွေပေါင်းတဲ့တဲ့ကပဖပပမနာမည်ပါတဲ့သူတွေကိုယ်ကောင်းချူပေး၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့နေရှိပါလေအဲ့ဒါကတာထဒဒနနာမည်ပါတဲ့သူတွေတတိထားရှောင်ခြင်းရမှာဖြစ်ပါ၎င်းနေ့နဲ့နေရာကိုပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်။ရဝေးရောက်နေတဲ့သားသမီးတွေနဲ့ငွေဆက်တွေလူဆက်တွေစာဆက်တွေရတတ်တဲ့အချိန်ဖြစ်ပါတယ်။အောက်လက်ငယ်သားနှစ်ယောက်ရောက်လာဖို့ရှိတယ်။ကောင်းသောလာခြင်းဖြစ်ပါလေလက်ခံထားရမယ်။ရန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးအမျိုးသမီးတဦးကနေပြီးတော့ကိုယ်ရန်လူတော်မျိုးစောင့်ကြည့်တာမျိုးတိုက်ခိုက်တာမျိုးတွေရှိပါတယ်ဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တာယာချင်းစူပြချင်းကြည်နူးချင်းပျော်ရွှင်ချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖျက်ဆီးရမှာပဲဖြစ်ပါတယ်ဗျဂျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးမှာတော့အစာရင်ဥလန်းချောင်းနဲ့ပတ်သက်တဲ့ယောဂါလေးတွေဖြစ်တတ်တယ်ခံစားတတ်ပါတယ်ဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံတိတ်တိအောင်ပြီဆိုပြီးတော့တနေ့ကိုပတိ7ဘက်စိတ်ပြရမှာဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ90ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့တက္ကနန်းနဲ့ပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်တရားတို့တထောင်တို့တသောင်းတို့တသိန်းတို့ဒိဋ္ဌတရားတို့ဒိဋ္ဌတထောင်တို့ဒိဋ္ဌတသောင်းတို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့ဝစ်စားတွေကိုဝစ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်တဲတော့ရတဲ့အခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝါညွန်ရှင်းညွန်အမွေးတိုင်းရှစ်တိုင်းဖျောင်းတိုင်းရှစ်တိုင်းမျက်စောပြောင်းကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ချင်တဲ့စန္ဒာတွေကိုလေးနဲ့နဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးစုတော်မှာပြလူကြီးမင်းတို့အားလုံးကြွေးကြည်တိုက်ဆောက်ဝဝစာများများလှူပြီးတော့ပေါ်ပေါ်သုံးနိုင်ပါစီပြတလင်းလာသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပေးမှာဖြစ်ပါတယ်တလင်းလာသားသမီးရဲ့ဒီချိန်ဒီကာလမှာတော့အလှူဒန်းကိစ္စတွေနဲ့အလုရှုပ်နေရတတ်ပါလေပြကောင်းသောလူမျိုးဖြစ်ပါတယ်မြတ်သောလူမျိုးဖြစ်ပါတယ်ပြဩဇာပစီနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အိမ်သစ်ဝင်ခြင်းအိမ်ပစ္စည်းမိုးမှန်ခြင်းအစာဦးသစ်ဝင်ခြင်းဖုန်းကောင်းဖုန်းသက်ဖုန်းသစ်အိုင်ဖုန်းတို့အရာမျိုးတွေဝင်ခြင်းတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျမိမိတ်ဆွေအပေါင်းအသင်းကစစစစညနာမည်ပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့နေရာတော့အာဤဥအေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေတတိထားရှောင်ခြင်းမှာဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စ6လောက်လက်ထောက်လေးတွေထိခိုက်တန်ရတတ်တယ်ဂယုဆိုင်ပါလွတ်မထားပါနဲ့အောက်လက်ငယ်သားတွေကတော့အဟောင်းတွေထွက်သွားတာမျိုးတွေကြုံရတတ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့12ရက်ကြုံမှဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မေးနှစ်ယောက်ရှိပါတယ်ဗျအခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာ EH ပြန်လာတတ်ပါတယ်ချစ်သူအောင်ရီစားအောင်အိမ်နောက်ပတ်ဟောင်းနေကိုယ့်စီကိုပြန်ရောက်လာတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးကတော့မျက်စိစမ်းသက်ကမှလွေဖြစ်ပါတယ်မျက်မှတ်တက်ကတာလို့ပါဝါအစ်စ်ချင်းသွားတာလို့ကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဘုရားကသာကိုးကွယ်ရဆိုရင်တော့လောကဝိတုအောင်ပြီလောကဝိတုအောင်ပြီဆိုပြီးတော့ဒီနေ့ကိုပတိ၄ဘတ်စေကမှာပဲဖြစ်ပါတယ်ကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာ 100% ရှိပါတယ်
လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးကတော့ခုနှစ်ကနန်းနဲ့ပတ်သက်ပြီးတော့ဝင်လာတတ်တဲ့ချိန်ဖြစ်ပါတယ်900လို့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 3000လို့3900လို့3900လို့ဝင်လာတက်တဲ့အချိန်ဖြစ်ပါလက်ကြီးကလာနေတဲ့ဝတ်ဆင်ခြင်းနဲ့ဆိုရင်တော့အပြာရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောက်မှာတစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတဲတော့ရတဲ့အတခုညွန်ကြပြဆိုရမယ်ဆိုရင်တော့တောက်တော်ရေတန့်ဘူးရှစ်ဘူးအမွေးတိုင်းရှစ်တိုင်းဖျောင်းတိုင်းရှစ်တိုင်းမျက်စောပြားကိုကတ်လူပူစောလူတန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ရှုံကြည့်ကြည့်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးရေးဆူတော်မှာပြလူကြီးမင်းတို့အားလုံးကြွေးကြည်တိုက်ဆောက်ဝဝစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာအင်္ဂါသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်အင်္ဂါသားသမီးတွေယခုချိန်ယခုကာလမှာတော့ဖြက်ကနေပြောင်းပြီးတော့ကွက်ကနေကောင်းစီမယ်ခြေလေးကောင်းခွင့်ကကောင်းလို့ရှောက်လို့နေပါလေဗျဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့စက်ပစ္စည်းအစ်စ်ဝင်မယ်စိန်ဝင်မယ်ဗျစိန်ကောင်းစိန်တန်နေပိုင်ဆိုင်ရတတ်တဲ့အချိန်ဖြစ်ပါလေဗျမိမိတ်ဆွေပေါင်းတဲ့အာဤဥအေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေကိုယ်ကောင်းချိုးပေး၎င်းတို့နဲ့ပူတွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေမယ်အောင်မြင်မယ်တတိထားမယ့်နေ့နဲ့နေရာတော့စစစစညနာမည်ပါတဲ့သူတွေတတိထားရှောင်ကြရမှာဖြစ်ပါ၎င်းနေ့နဲ့နေရာကိုယ့်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်ကာသမီနဲ့ပတ်သက်တဲ့ကိစ္စလွတ်တာလို့မရဘူးဂယုဆိုင်ကမှာပဲဖြစ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းတွေထွက်ပြီးတစ်တင်ရောက်တတ်တယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့15ရက်ကျော်မှဝယ်ပါဗျရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့မျိုးသမီးတဦးကနေတော့ကိုယ်ရှန်လူတာတိုက်ခိုက်တာစောင့်ကြည့်တာတွေရှိပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့လွန်စွာပျော်ရွှင်ပွဲကောင်းသောခရီးတွေကိုနှစ်ယောက်တူတူတွားရမယ်ကြုံရတဲ့ချင်းဖြစ်ပါတော့ကျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးကတော့သွေးပေါင်တက်ခြင်းသွေးပေါင်ကျခြင်းသွေးဖြူဖြူလျှော်နေခြင်းတွားနာခြင်းတွားကိုက်ခြင်းတွေဖြစ်တတ်ပါလေဗျဘုရားကသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇာစာနာတမန်တော့အောင်ပြီဆိုပြီးတော့တနေ့ကိုပတိ၃ဘတ်စိတ်ကမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြောင်းလဲနေတာ 100% ရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့900လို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 ့390လို့3900လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါလေဗျ။တပတ်စာလက်ကြီးကလာကိုညွန်ကြပြဆွေရမယ်ဆိုရင်တော့ညီညိုရောင်လို့ကြက်သွေးရောင်လို့များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မတစ်ဖက်လူကိုယ့်ဘက်ပါမယ်။တဲတော့ရတဲ့အတခုကိုညွန်ကြပြဆွေရမယ်ဆိုရင်တော့ဆုံးကံကြွတဲ့ဖုံးကြီးကိုပူတင်းပေါင်ပုံ၅လုံးလောင်းလှူပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုဆူတောင်းပါလူကြီးမင်းတို့အားလုံးကြွေးကြည်တိုက်ဆောက်ဝါဝါစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာဗုဒ္ဓဘုရားသမီးတွေတပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်ဗုဒ္ဓဘုရားသမီးတွေယခုချိန်ယခုကာလမှာတော့ကိုကိုမေတော်တပါးကောင်းစွာစောင့်ရှောက်နေပါလေဗျအထူးသဖြင့်အမတော်များနဲ့စောင့်ရှောက်နေတာကိုတွေ့ရပါတယ်ကိုပြည့်ချင်တာကိုသူ့ကိုတိုက်တယ်ပြီးဆုတောင်းမယ်ဆိုရင်တော့စင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျဩဇာပစီနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ ठी လူဖက်နဲ့တို့နာယူအထယ်လိတ်တို့ဒါလေးဝင်တက်တယ်ကြီးကြီးမားမားတွေကဆိုရင်တော့ဒေါ်လာတို့တိုက်ခန်းတို့တယ်လီဖုန်းတို့ဝင်တက်တယ် iPhone လိုမျိုးအရာမျိုးလည်းဝင်တက်တဲ့အချိန်ဖြစ်ပါလေဗျမိမိစီပေါင်းတဲ့ကခကကငါနာမည်ပါတဲ့သူတွေကိုယ်ကောင်းချူပြီး၎င်းတို့နဲ့လူလူပူတွေပေါင်းဆက်ပြီးလှုပ်တဲ့လူတွေစင်ပြေမဲ့အောင်မြင်မယ်တတိထားမဲ့နေတဲ့နေရာတော့ရရလဝပါတဲ့သူတွေကိုတော့တတိထားရှောင်ကျင်ရမှာဖြစ်ပါလေဗျဒါသမီးနဲ့ပတ်သက်တဲ့ကိစ္စခလေးမရသေးတဲ့လူတွေဆိုရင်တော့ခလေးဝင်ကိန်းရှိတယ်အမွာဘူးဖြစ်ဖို့များတယ်ဗျကားဝယ်မဲ့သူတွေကတော့5ရက်5ဘတ်အတွင်းဝယ်ပါဗျ။ရန်နယ်နောက်ရက်နဲ့ပတ်သက်ပြီးတော့ကိုကတော့ရှံမလို့တိုးတိုးလည်းပဲကိုကရှံလူတဲ့သူတိုက်ကတ်တဲ့သူစောင်းမြောင်းတဲ့သူတပုတ်လူတွေပြောတဲ့သူတွေရှိနေပါလေဗျ။
အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ only one single သဘောမျိုးလေးဖြစ်နေတာမျိုးကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျအဆက်အသွယ်ပြတ်တောက်နေတာမျိုးတွေဖြစ်တတ်ပါလေဗျဂျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးတွေရတော့တဲ့စီလံကြောင်းနဲ့ပတ်သက်တဲ့ယောဂကြောက်ကနဲ့ပတ်သက်ဆက်နွယ်တဲ့ရောဂါတွေဖြစ်တတ်တဲ့ခံစားရတတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံဒီတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာစာယနာတမန်တော့အောင်ပြီဆိုပြီးတော့တနည်းဥပဒီ3ပတ်စိတ်ကမှာပဲဖြစ်ပါတယ်ဂန္ဓရာအကောင်းဘက်ကိုဥတည်ပြီးတော့ရွေလျားနေတာ80ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့400လို့4000လို့4000လို့4000လို့340လို့340လို့3400လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်ပါသောဝိစာရီများများဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်တော့ရတရားတခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကောင်းခြင်းပေါင်းတပကံကိုအုံတီမောက်မောက်လေးဖြူပါအမွှေးတဲ့တတိုင်ဖျောက်နိုင်တတိုင်ဆက်ပြီးတော့မြတ်စွာဘုရားကိုကတ်လူပူဇော်ထူတန်းပါလူချင်းမင်းတို့အားလုံးကြွေးကြည်တိုက်ဆောက်ဝဝစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာ။ဇာသပရိသတ်သမီးတို့အတွက်တပတ်စာတဲတော့ကကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါ။ဇာသပရိသတ်သမီးကဒီချိန်ဒီကာလမှာတော့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှင်းတော့၎င်း။စာကြောစာလည်းမှာလက်မှတ်ရေးထိုးမယ့်ကိစ္စတွေတော့၎င်း။ငွေကြေးကြီးကြီးမားမားရင်းနှီးမြှုပ်နှံမယ့်ကိစ္စတွေတော့၎င်း။အချိန်ကာလနောက်ကို15ရက်နောက်ဆုတ်ပြီးမှလုပ်ပါ။ယခုချင်းယခုကလာမှာလောက်တယ်ဆိုရင်တော့အမှားတွေ့တယ်ပါလေဗျဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုပိုင်ဆိုင်တဲ့ပစ္စည်းတွေချတင်စီထားတကူကိုပိုင်ချင်းကြပြောက်ချင်းကပိုင်နိုင်ခံရခြင်းမေးချင်ရခဲ့ခြင်းတွေဖြစ်တတ်ပါလေအထူးသဖြင့်တယ်လီဖုန်းကိုဘယူဆိုင်ကမှာဖြစ်ပါလေဗျမိမိတ်ဆွေပေါင်းနေတဲ့ကလည်းပဖပပမနာမည်ပါတဲ့သူတွေကိုယ်ကောင်းချိုးပြီးလကားတို့နဲ့တူတူဘူးလေပေါင်းဆက်ပြီးလုပ်တယ်လို့တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိဓာအမယ်နေတဲ့နေရာတော့ရရလဝပါတဲ့သူတွေကိုတော့တတိဓာရှောင်ကျင်ရမှာဖြစ်ပါတယ်၎င်းနေတဲ့နေရာကိုယ့်ပုံမှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်တာမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငတားနဲ့ပတ်သက်တဲ့ကိစ္စနှစ်ယောက်ယောက်လာဖို့ရှိတယ်ကောင်းတော့လာခြင်းဖြစ်ပါလေဗျကားဝယ်ဖို့ရှိရထားတဲ့သူတွေငါးဘက်အတွင်းဝယ်ပါဗျရန်နယ်နောက်ဆက်နဲ့ပတ်သက်ပြီးတော့အမျိုးသမီးတဦးကနေကိုယ်ရန်လူတော်မျိုးတိုက်ခိုက်တာမျိုးတွေရှိတယ်ချီရင်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စဒီမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တည်းကခยีလွန်နေတာတို့ခยีထွက်နေတာတို့အဆက်အသွယ်ပြတ်တောက်နေတာမျိုးတွေဖြစ်တတ်တဲ့ကာလပဲဖြစ်ပါကျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စီထူစီတောက်ဆိုတဲ့ကိန်းကနဲမျိုးရောက်လို့နေတယ်။အစာအိမ်နဲ့ပတ်သက်တဲ့ရောဂါ၊ဥလန်းကြောင်းနဲ့ပတ်သက်တဲ့ရောဂါတွေဖြစ်တတ်ပါလေ။ခံစားတတ်ပါ။ဘုရားဘာသာကိုးကွယ်တယ်ဆိုရင်တော့ဝိဇ္ဇာစာယနာတံမဲ့တော့အောင်ပြီဆိုပြီးတော့တနည်းကိုပတိသုံးမဲ့စိတ်ကမှာပဲဖြစ်ပါလေ။ကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာတရားရာခိုင်လုံးရှိပါလား။လလပါနဲ့ပတ်သက်တဲ့ကိစ္စတွေကတော့300လို့3000လို့3000လို့3000လို့330လို့330လို့330000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါလက်ကြီးကလာတော့အပြာရောင်အမှုလေးတွေများများဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွင့်လန်းကောင်းရှာတဲတော့ရတဲ့အတခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကိုယ်အိမ်နီးနားပတ်ဝန်းကျင်မှာရှိတဲ့ကလေးသူငယ်တွေကိုချောကလက်လေးတွေဒါနပြုကျူးမွေးခြင်းအဖြစ်ကံစားတာအညံ့နေပျောက်ပြီးကောင်းကျိုးချမ်းသာတွေရှောင်မယ်လူကြီးမင်းတို့အားလုံးဝဝစာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာ။တောင်းကြတာသမီးတို့တပတ်စာတဲတော့ကကြမှာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါ။တောင်းကြတာသမီးရဲ့ယခုချိန်ယခုကာလမှာတော့သောတတိလာတတိစာတတိနဲ့နေရတတ်တဲ့အချိန်ဖြစ်ပါလေ။ဘာရဲ့မဟုတ်ဘဲနဲ့သုံးဝင်ဆိုင်ဖြည့်ရှင်းစရာကိစ္စလေးပေါ်လာတတ်တဲ့အချိန်လေးဖြစ်ပါဘုရားပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်ခြင်း၊စာအုပ်သစ်ဝင်ခြင်း၊တိုက်ခန်းသစ်ဝင်ခြင်း၊ဆိုင်ခန်းသစ်ဝင်ခြင်းအိမ်ပြင်ဆင်မွမ်းမံခြင်း၊ decoration ပိုင်းပြုပြင်ဆင်မွမ်းမံရခြင်းတွေ
ချုံရတဲ့အချိန်ဖြစ်ပါတယ်မိမိမိတ်ဆွေပေါင်းတဲ့တဲ့ကတဟနာမည်ပါတဲ့သူကြီးကိုယ့်ကိုကောင်းချီးပေး၎င်းတို့နဲ့အတူတူဘူးလေးပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေမယ်အောင်မြင်မယ်တတိထားမယ့်နေ့နဲ့နေရာရှာရှာလာဟွာပါတဲ့သူကြီးတတိထားရှောင်ကျင်မှာဖြစ်ပါ၎င်းတင်းတဲ့နေရာကိုယ့်ဘဝကိုမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။သာသမီနဲ့ပတ်သက်တဲ့ကိစ္စဒူးကောင်းလေးတွေခြေထောက်လေးတွေနားလာကျင်လာလေးတွေဖြစ်တတ်တယ်၊ကြိုက်တာခဲတာလေးတွေဖြစ်တတ်တယ်။အောက်လက်ငယ်သားကတော့ကိုယ်တော်လန်တတ်တယ်၊တွန်းလန်တတ်တယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကလေးဘက်ကျော်မှဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မြင်ရှိတယ်ကိုယ့်ရဲ့အောင်မြင်မှုတိုးတက်မှုမနာလိုလို့တိုက်ခိုက်နှောက်ချက်တဲ့သူတွေရှိတယ်။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အပြောင်းလဲကြီးကြီးမားမားတွေဖြစ်တတ်ပါလေဗျ။ထိုပြောင်းလဲခြင်းဟာအကောင်ဘက်ကိုဥတီပြီးတော့ပြောင်းလဲခြင်းဖြစ်ပါလေဗျ။ကျမရည်နဲ့ပတ်သက်တဲ့ကိစ္စလေးရတော့စီးကျူယောဂါလေးဖြစ်တတ်တယ်။စီလံကြောင့်နဲ့ပတ်သက်တဲ့ယောဂါလေးခံစားတတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံတိတမျိုးကိုညွန်ကြားပြဆိုရမယ်။ဆိုရင်တော့တဗ္ဗတဗုဒ္ဓောအောင်ပြီဆိုပြီးတော့တနည်းကိုပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါ။ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ရွှေ့လျားနေတာ60ရာခိုင်နှုန်းရှိပါလလာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တရားလို့တထောင်လို့တသောင်းလို့တသိန်းလို့တိမ့်တရားလို့တိမ့်တထောင်လို့တိမ့်တသောင်းလို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်။တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အစိမ့်မှုရောက်ပါတဲ့ဝိဇ္ဇာတွေများများဝစ်ဆင်ခြင်းအပြင်ကံတာစီရမယ်ကံခွန်လန်းကောင်းရှာမယ်။ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုပဲပါမယ်။တဲတော့ရတာတခုညွန်ကြပြဆိုရမယ်ဆိုရင်တော့ပေါင်ပုတ်ထောဘက်တုံ5ချက်အမွှေးတိုင်း5တိုင်းဖျောင်းတိုင်း5တိုင်းမြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပြီးတော့ဆုတောင်းပါလူချင်းမင်းတို့အားလုံးကြွေးကြည်တိုက်ဆောက်ဝဝဆာများများလှူပြီးတော့ပေါ်ပေါ်သုံးနိုင်ပါစေဗျာစနေသားသမီးတွေအတွက်တပတ်စာတဲတော့ရတဲ့အောင်ညွန်ကြပြဆိုပြီးမှဖြစ်ပါစနေသားသမီးရတဲ့ယခုချိန်ယခုကာလမှာတော့တောင်တန်းနေရှိတဲ့နေရာတွေကိုခရီးထွက်ကားဖို့ရှိနေပါလေလူမျိုးကြမဆက်တတ်တဲ့နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စအကူညီကောင်းအဆောင်မကောင်းတွေရှာတတ်တဲ့အချိန်ဖြစ်ပါလေဗျဩဇာပစီနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဒေါ်လာတို့တိုက်ခန်းတို့တယ်လီဖုန်းတို့ဝင်လာတတ်တဲ့အချိန်ဖြစ်ပါဗျမိမိမိတ်ဆွေပေါင်းနေတဲ့ရာရာလာဝပါတဲ့သူတွေကိုယ့်ကိုကောင်းချီးပေး၎င်းတို့တူတူကူတွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့နေရာတော့ကာခကကံကနံပဲပါတဲ့သူတွေတတိထားရှောင်ကြရမှာဖြစ်ပါလိမ့်ဗျတာသမီးနဲ့ပတ်သက်တဲ့ကိစ္စခရီးထွက်နေတာတော့ခရီးလွန်လာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်တယ်အောက်လက်ငယ်သားတော့အဟောင်းတွေတိုးပြီးတော့အစ်စ်တွေရှောက်လာတတ်တဲ့အချိန်ဖြစ်ပါကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ကိုယ့်ရဲ့ကိုယ်ပတ်အတွင်းဝယ်ပါဗျ။ရန်နယ်နောက်ဆက်နဲ့ပတ်သက်ပြီးယခုချိန်ယခုကာလမှာတော့ရန်ရှင်းရန်လင်းနေတာကိုတွေ့ရပါလေဗျ။ခြေရင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တယောက်နဲ့တယောက်ခိတ္တခဏခွဲခွာနေရတဲ့ကိင္ကနဲမျိုးရှောက်လို့နေပါလေ။ကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့လက်တစ်ဖက်သူ့မဟုတ်ခြေထောက်တစ်ဖက်ထုံတာကျင်တာကြိုက်တာခဲတာတွေဖြစ်တတ်ပါလေ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတမျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အရဟံအောင်မီအရဟံအောင်မီဆိုပြီးတော့တနည်းကိုပတိဆယ်ဘက်စိတ်ကမှပဲဖြစ်ပါကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးရွှေ့လျားနေတာ60ရာခိုင်နှုန်းရှိပါတယ်လက်ကြီးကာလကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အနီရောင်တို့တွဲဆက်ထားတဲ့ကာလတွေဝစ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားလေးအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတဲတော့ရတဲ့အတခုညွန်ကြပြဆိုရမယ်ဆိုရင်တော့အုံနှုတ်ခေါက်ဆွဲတစ်ဘက်ကစတိစွန်တွေတက်ဖျောင်းတိုင်းတတိုင်းအမွှေးတိုင်းတတိုင်းဆက်ပြီးတော့မြတ်စွာဘုရားကိုကတ်လူပူဇော်ထူထမ်းပါဒါဆိုရင်တော့ကံစားတာညံ့နေပျောက်ပြီးတော့ကောင်းကျိုးချမ်းသာလေးရောက်ရှိစေမှာပဲဖြစ်ပါတယ်လူချင်းမင်းတို့အားလုံးကြွေးကြည်တိုက်ဆောက်
ဝဝစာများများလှူပြီးတော့ပေါ်ပေါ်သုံးနိုင်ပါစေဗျာ။ရှောင်းသားသမီးအတွက်တပတ်စာတဲတော့ကံကျမဖတ်ကြားပြဆိုပြီးမှဖြစ်ပါတယ်။ရှောင်းသားသမီးရဲ့ယခုချိန်ယခုကာလမှာတော့ချက်ခနဲပြောင်းပြီးတော့ကွက်ခနဲကောင်းစီမယ်ခြေနေကောင်းခွင့်ကောင်းကောင်းရှောက်လို့နေပါတယ်ဗျာ။နေရာကောင်းဌာနကောင်းရှားတဲ့အချိန်ဖြစ်ပါတယ်။အခြေအနေကောင်းအခွင့်အခါကောင်းရှားတဲ့အချိန်ဖြစ်ပါတယ်ဗျာ။ဩဇာပစီနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဆုံးရှုံးသွားပြီလို့ထင်ထားတဲ့ငွေတွေပစ္စည်းတွေရွှေတွေပြန်ဝင်လာဖို့ရှိပါတယ်ဗျာ။မိမိမိတ်ဆွေပေါင်းနေတဲ့အတာထဒဒနာနာမည်ပါတဲ့သူကြီးကိုယ်ကောင်းချူပြီး၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးလှုပ်တဲ့လှုပ်ပြီးစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထားမဲ့နေ့နဲ့နေရတော့စစစစညနာမည်ပါတဲ့သူကြီးတတိထားရှောင်ကျင်ရမှာဖြစ်ပါတယ်ဗျတာသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းချူရှိတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စနာမည်ခုံတတင်းရှာကားဝယ်မှုရည်ရွယ်ထားတဲ့သူတွေ22ရက်အတွင်းဝယ်ပါဗျ။ဂျန်နယ်နောက်ချက်နဲ့ပတ်သက်ပြီးတော့ကိုကတော့ရှံမလို့တိုးတိုးလည်းကိုရဲ့အောင်မြင်မှုတိုးတက်မှုမနာလို့တိုက်ခိုက်နောက်ချက်တဲ့သူတွေရှံနေဝိုင်းနေတာမျိုးကြုံရတဲ့အခြေအနေဖြစ်ပါတယ်။အခြေအနေအင်အားကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့လွန်စွာမှမာနာကြီးသောချစ်သူအင်အားဘက်မျိုးတွေနဲ့စုံစည်းရတဲ့အခြေအနေဖြစ်ပါကျမရည်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်ပါလေခံစားတတ်ပါဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရဟံဒိဋ္ဌိအောင်ပြီဆိုပြီးတော့ဒီနေ့ဥပဒိ7ပတ်စိတ်ကမှာပဲဖြစ်ပါကံတရားအကောင်းဘက်ကိုဥတည်ပြီးတော့ရွှေလျားလေးက60ရာခိုင်နှုန်းရှိပါလက်လာပါနဲ့ပတ်သက်တဲ့ကိစ္စဒီမှာတော့400လို့4000လို့4000လို့4000 340လို့340လို့34000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ black and white အဖြူတွေနဲ့တွေတွဲဆက်ထားတဲ့ကာလာတွေဝစ်ဆင်ခြင်းအားဖြင့်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်တဲတော့ရတရားတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့နတ်နတ်ဒီတလုံးကိုကြွေပကံများထဲမှာထည့်အမွှေးတိုင်း9တိုင်းဖျောင်းတိုင်း9တိုင်းစိုက်ပြီးတော့မြတ်စွာဘုရားကိုကတ္တုပူဇော်လှူဒါန်ပါဗျာလူကြီးမင်းတို့အားလုံးကြွေးကြည်တိုက်ဆောက်ဝဝဆာများများလှူပြီးတော့ပေါ်ပေါ်တုံးနိုင်ပါစေဗျာ